မင်္ဂလာပါအခုအပိုင်းလေးကတော့ grade 11စနစ်တစ်ဇီဝဗေဒရဲ့အခန်း1အပိုင်း3 1.1.1 ဖြစ်ပါတယ်အကြောင်းသုံးစာအုပ်မှာစာမျက်နှာနံပါတ်1ကနေ2စာမျက်နှာနံပါတ်1နဲ့2အတော်အတွင်းမှာရှိပါတယ် 1.1.1 လေးကိုလေ့လာမှာဖြစ်ပါတယ် 1.1.1 လေးကိုလေ့လာဖို့ကြိုဆိုပါတယ်နော်1.1.1 က links between biology and other branches of science ဖြစ်တဲ့ဇီဝဗေဒနဲ့တခြားသိပ္ပံဘာသာရဲ့ခွဲတွေရဲ့ကြားပတ်သက်ဆက်နွယ်မှုအဲ့ဒါကိုလေ့လာမှာဖြစ်ပါတယ်ဒီအပိုင်းလေးကိုဆွေးနွေးရတဲ့ရည်ရွယ်ချက်ကတော့ biology နဲ့ဇီဝဗေဒနဲ့တခြားသိပ္ပံဘာသာရဲ့ခွဲတွေရဲ့ကြားချိတ်ဆက်နေတဲ့ပတ်သက်ဆက်နွယ်မှုကိုသိသွားစေချင်လို့ပါနောက်ပြီးတော့ biology မှာအဓိကအခွဲအနေနဲ့၃ပိုင်းခွဲလိုက်တယ်ဆိုတာလည်းသိစေချင်လို့ပါ pure science ရဲ့ applied science ရဲ့ associated science ရဲ့ဆိုပြီးတော့အဓိက၃ပိုင်းခွဲလိုက်ပါတယ်ရိုးရိုးဇီဝဗေဒအသုံးချဇီဝဗေဒနဲ့တခြားသိပ္ပံဘာသာရဲ့ခွဲဆိုပြီးတော့ဇီဝဗေဒရဲ့အဓိကအခွဲကို၃ခုခွဲလိုက်တဲ့အကြောင်းကိုသိစေချင်လို့ဖြစ်ပါတယ်အဲ့တော့ဒီပိုင်းလေးကိုဆက်ပြီးတော့လေ့လာကြည့်ရအောင်ပါသိပ္ပံဘာသာရဲ့ခွဲတွေအနေနဲ့ကတော့ငယ်ငယ်တုန်းကသိပြီးသားပါငယ်ငယ်တုန်းကအလယ်တန်းစစ်ထိမှာသိပ္ပံအနေနဲ့သင်ခဲ့ရတယ်သိပ္ပံရဲ့ဘာသာရဲ့ခွဲတွေအနေနဲ့ဇီဝဗေဒအပိုင်းပါမယ်ဓာတုဗေဒအပိုင်းပါမယ်ရူပဗေဒအပိုင်းပါမယ်ကမ္ဘာမြေကြီးနဲ့သက်ဆိုင်တဲ့အပိုင်းပါမယ်ပြီးတော့အာကာသနဲ့သက်ဆိုင်တဲ့အာကာသသိပ္ပံပါမယ်အဲ့တော့ဒါကသိပ္ပံဘာသာရဲ့အခွဲလေးတွေပါဒီအပိုင်းလေးတွေကိုတစ်ပိုင်းချင်းစီအစုံပါပြီးတော့သိပ္ပံအနေနဲ့ငယ်ငယ်တုန်းကအလယ်တန်းစစ်ထိသင်ပြီးသားလေးဖြစ်ပါတယ်အခုကတော့ဇီဝဗေဒရဲ့ဘာသာရဲ့ခွဲကိုလေ့လာမှာပါအဲ့တော့ပြီးခဲ့တဲ့ grade 10တုန်းကဇီဝဗေဒရဲ့ဘာသာရပ်ခွဲတွေ branches of biology အနေနဲ့ဘယ်လောက်များမှတ်မိသေးလဲဘာတွေများသိခဲ့လဲဆိုတာနည်းနည်းလောက်ပြန်စဉ်းစားကြည့်ကြရအောင်ပါအဲ့ဒီမှာဇီဝဗေဒရဲ့ဘာသာရပ်ခွဲတွေကိုအဓိကအခွဲလေးတွေ other branches of science လေးတွေ other branches of biology အခွဲလေးတွေ ਨੇ တစ်ကနေပြီးတော့23ထိပြီးခဲ့တဲ့ grade 10မှာတော့က 1.1.2 မှာလေ့လာခဲ့ပူပါတယ်အဲ့တော့နည်းနည်းလေးပြန်စဉ်းစားပြီးတော့ကြတော့သိသလောက်လေးတွေပြန်ပြီးတော့ပြောပြကြည့်ရအောင်ပါbranches of biology ဇီဝဗေဒရဲ့ဘာသာရပ်ခွဲတွေအနေနဲ့ကတော့သူ့ရဲ့အခွဲလေးတွေအများကြီးရှိပါတယ်ဒါလေးကဇီဝသစ်ပင်လို့ခေါ်တဲ့သူ့ရဲ့အကိုင်းခတ်ခွဲလေးတွေကိုသစ်ပင်လေးလို့ပုံလေးဆွဲထားတာပါဇီဝဗေဒဆိုတာကတော့တက်ရှိတွေကိုသိပ္ပံနည်းကျလေ့လာတဲ့ဘာသာရပ်ဆိုတာအားလုံးကသိပြီးသားပါအဲ့တော့ဒီဇီဝဗေဒနဲ့ပတ်သက်တဲ့အခွဲလေးတွေမှာအဓိကအနေနဲ့အခု grade 11မှာတော့ figure 1.1 မှာ word diagram လေးနဲ့ခွဲပြထားပါတယ်စာမျက်နှာနံပါတ်2မှာရှိပါတယ် figure 1.1 ရဲ့ caption လေးကကြတော့ diagrammatic representation of branches of biology and its link with other science ဆိုပြီးတော့ caption လေးတက်ထားပါတယ်အဲ့ဒါလေးကစာလေးတွေကို4000ဘောင်ကွတ်ပြီးတော့ကြတော့ what diagram လေးအနေနဲ့ကွဲဟွာပေါ့နော်ရှင်းရှင်းလင်းလင်းမြင်ရအောင်လို့အနှစ်ချုပ်ကို diagram လေးဆွဲပြီးတော့ပြထားတာပါ biology ဇီဝဗေဒကိုအဓိကအနေနဲ့ pure biology ရဲ့ applied biology ရဲ့ other science ရဲ့ဆိုပြီးတော့ရိုးရိုးဇီဝဗေဒအသုံးချဇီဝဗေဒနဲ့တခြားသိပ္ပံဆိုပြီးတော့၃ခုခွဲပြီးတော့လေ့လာတယ်ဆိုတဲ့အကြောင်းကွယ်ပြမြင်ရအောင် word diagram လေးနဲ့ပြထားတာပါသင်ခန်းစာတစ်ခုချင်းစီတိုင်းရဲ့အခန်း1ဆိုအခန်း1ပြီးဆုံးတဲ့ရဲ့နောက်ဆုံးစာမျက်နှာပေါ့နော်အခန်း2ပြီးရင်အခန်း2ရဲ့နောက်ဆုံးစာမျက်နှာလေးတွေမှာလည်းကွင်းဆက်မှတ်အနေနဲ့ရှင်းရှင်းလင်းလင်းအနှစ်ချုပ်အနေနဲ့မြင်လို့ရအောင်ကွင်းဆက်မှတ်ကလေးတွေအခန်းတိုင်းမှာထည့်ပေးထားတာပုံတွေကလေးတွေကိုကြည့်လိုက်ရင်တွေ့ပါလိမ့်မယ်အဲ့လိုပဲဒါကိုလည်းကွင်းဆက်မှတ်လို့ပြောလို့ရသလို word diagram လို့လည်းပြောလို့ရပါတယ်အနှစ်ချုပ်ပြောပြထားတာပေါ့နော်အဲ့တော့ pure biology မှာလည်း၄ခုထပ်ခွဲတယ် applied biology မှာလည်း၄ခုထပ်ခွဲတာတွေ့မယ် other science မှာလည်း၄ခုထပ်ခွဲတာတွေ့မယ်အဲ့တော့မှတ်ရတာရှင်းရှင်းလေးလွယ်တာပေါ့နော်စာပိုက်ကြီးကိုဖတ်တာမျိုးမဟုတ်ဘဲနဲ့ကွန်မြင်ရအောင် word diagram လေးကိုတေချာကြည့်လိုက်ပါ figure 1.1 စာမျက်နှာနံပါတ်2မှာရှိပါတယ်pure biology အနေနဲ့၄ခုထပ်ခွဲတယ် morphology anatomy histology နဲ့ cytology morphology ဆိုတာတော့ရုပ်သွင်းပညာပေါ့နော်anatomy ကခန္ဓာဗေဒ histology က tissue ပညာ cytology ကတော့ cell ပညာအဲ့ဒါလေးတွေကတစ်ခုချင်းစီကိုစာပိုက်ဖတ်တဲ့အချိန်မှာပြန်ပြီးတော့ရှင်းရှင်းလင်းလင်းမှတ်ရပါမယ်
applied biology အနေနဲ့လည်း၄ခုခွဲထားတာတွေ့လိမ့်မယ် biotechnology ဇီဝနည်းပညာ နောက် veterinary science လို့ခေါ်တဲ့တိရစ္ဆာန်ဆေးကုတဲ့သိပ္ပံ agriculture စိုက်ပျိုးရေးပညာ animal husbandry လို့ခေါ်တဲ့တိရစ္ဆာန်မွေးမြူရေးပညာဆိုတာ applied biology ရဲ့အခွဲ၄ခုဖြစ်ပါတယ်Now, other science တခြားသိပ္ပံအခွဲအနေနဲ့ biophysics, biochemistry, biometry ရယ် biogeography ရယ်ဆိုပြီး၄ခုရှိပါမယ်ဇီဝယူပဇီဝဓာတုဇီဝသက်တမ်းစည်ရင်းအင်းနဲ့သက်ဆိုင်တဲ့ပညာပေါ့နော်ဇီဝပထဝီဝင်ဆိုပြီးတော့ other science မှာလည်း၄ခုစီခွဲပါလိမ့်မယ်ဒါလေးကအနှစ်ချုပ်မှတ်ရမယ်အဓိကအချက်ကလေးတွေပါအဲ့တော့သူနဲ့ပတ်သက်တဲ့အဲ့ဒီအနှစ်ချုပ်ဝါဒိုင်ယာဂရမ်လေးနဲ့ပတ်သက်တဲ့ရှင်းလင်းတဲ့စာရေးသားမှုကိုတော့ 1.1.1 စာမျက်နှာနံပါတ်1ကနေ2ပေါ့နော်စာမျက်နှာနံပါတ်1နဲ့2မှာလေ့လာမယ်ဆိုလို့ရှင်တော့စာလေးတွေပါပါလိမ့်မယ်ပထမအဆုံးအနေနဲ့ links between biology and other branches of science မှာ biology ကဇီဝဗေဒက very fundamental and important nature science သူကအလွန်အခြေခံကြပြီးတော့ကြတော့အရေးကြီးတဲ့သဘာဝသိပ္ပံပညာရဲ့တစ်ခုဖြစ်ပါတယ်သူ့မှာဘာတွေပါမလဲဆိုတော့ကြတော့လေ့လာမှုနီလန်များစွာဒါမှမဟုတ်လို့ရှိရင် branches of study ပေါ့လေ့လာတဲ့ဘာသာရပ်ခွဲများစွာပါဝင်ပါတယ်အဲ့ဒီအပိုင်းလေးမှာအဓိက3ခုခွဲတယ်ဆိုတာရှေ့မှာသိခဲ့ပြီးသွားပါပြီ pure biology အနေနဲ့မိတ်ဆက်မယ်ဆိုလို့ရှိရင်pure biology ရဲ့အခွဲလေးတွေပေါ့နော် pure biology မှာဘာတွေပါမလဲပေါ့အဲ့ဒီဘာသာရပ်ခွဲတွေကတချို့ကကြတော့သူကတက်ရှိတွေရဲ့ structure တွေ function တွေတိဆောက်ပုံတွေလုပ်ငန်းတာဝန်တွေလိုမျိုးအခြေခံကြတဲ့အချက်အလက်တွေဒါမှမဟုတ်နီလန်းတွေပေါ့နော်အဲ့ဒါတွေကိုလေ့လာခြင်းနဲ့သက်ဆိုင်ပါတယ် pure biology ကသူနဲ့ပတ်သက်ပြီးအခွဲ example လေးတွေကတော့ morphology ရဲ့ anatomy ရဲ့ cytology ရဲ့ histology ရဲ့ဆိုတာ shape what diagram မှာသိခဲ့ပြီးသွားပါပြီ morphology ကဘာတွေလေ့လာတာလဲဆိုတော့ကြတော့ study of structure and form of organisms သက်ရှိတွေရဲ့ဖွဲ့စည်းတည်ဆောက်ပုံနဲ့ပုံသဏ္ဍာန်ကိုလေ့လာတာအဲ့ဒါကိုရုပ်သွင်းပညာလို့ခေါ်ပါတယ်နောက် anatomy ကတော့ gross internal structure သက်ရှိတွေရဲ့အတွင်းပိုင်းကလေးစားတွေမျက်စိနဲ့မြင်လို့ရတဲ့အတွင်းပိုင်းကလေးစားတွေရဲ့ဟိုလေ့လာတဲ့အပိုင်းကိုခန္ဓာဗေဒလို့ခေါ်တယ် anatomy လို့ခေါ်ပါတယ်နောက်တစ်ခု cytology ကတော့study of cell ပေါ့ cell တွေရဲ့ဖွဲ့စည်းတည်ဆောက်ပုံနဲ့လုပ်ငန်းတွေကိုလေ့လာတဲ့အပိုင်းကို cytology လို့ခေါ်ပါတယ်နောက်တစ်ခု histology ကတော့ study of microscopic structure of tissue microscope နဲ့ကြည့်မှမြင်နိုင်တဲ့ tissue တွေရဲ့ဖွဲ့စည်းတည်ဆောက်ပုံကိုလေ့လာတာကို histology လို့ခေါ်ပါတယ်အဲ့ဒါလေးကတော့ pure science ပေါ့နော်နောက်သူ့ရဲ့ applied biology applied science ပေါ့ applied science အခွဲလေးအနေနဲ့ကြည့်မယ်ဆိုလို့ရှိရင် biotechnology ရဲ့ medicine and veterinary science ရဲ့ agriculture ရဲ့ animal husbandry ရဲ့ကိုသိခဲ့ပြီးသွားပြီပေါ့နော်အဲ့တော့ဒီတခြားဘာသာရပ်ခွဲတွေပေါ့အခြေခံအသိပညာတွေကိုလက်တွေ့အသုံးချခြင်းဒါမှမဟုတ်လို့ရှိရင်တိကျနည်းပညာတွေကိုအသုံးချခြင်းနဲ့သက်ဆိုင်တဲ့ကောင်ကို applied science လို့ခေါ်မယ်အသုံးချသိပ္ပံလို့လူသိများတဲ့အပိုင်းပေါ့နော်အသုံးချသိပ္ပံလို့လူသိများတဲ့အပိုင်းအခြေခံဇီဝဗေဒနဲ့ပတ်သက်တဲ့အခြေခံအသိပညာတွေကိုလက်တွေ့အသုံးချမယ်နောက်တစ်ခါတိကျနည်းပညာတွေနဲ့ပေါင်းစပ်ပြီးတော့အသုံးပြုမယ်ပေါ့အဲ့ဒါတွေကို applied science ထဲမှာပါပါမယ်ဥပမာအားဖြင့်တော့ biotechnology ဆိုတာကဘာလဲဆိုတော့ကြတော့ application of biology in productive industry အဲ့တော့သူကဇီဝနည်းပညာကစက်ယုံအလုပ်ယုံကုန်ထုတ်စက်မှုလုပ်ငန်းတွေပေါ့စက်မှုလုပ်ငန်းတွေမှာဇီဝဗေဒကိုအသုံးပြုတဲ့ဇီဝနည်းပညာဇီဝဗေဒကိုအသုံးချတဲ့ဇီဝနည်းပညာအဲ့ဒါလေးကတော့ biotechnology ဖြစ်ပါတယ် medicine and veterinary science ပေါ့အဲ့ဒါကတော့ဆေးပညာနဲ့တိရစ္ဆာန်ဆေးကုသတဲ့ပညာဒါတွေကလူသားတွေသတ္တဝါတွေမှာကျန်းမာရေးနဲ့ပတ်သက်တဲ့ကျန်းမာရေးထိမ့်သိမ်းဆောက်ရှောက်မှုပေါ့ restoration ဆိုတာပြန်လည်ထူထောင်ရေးနဲ့ကျန်းမာရေးထိမ့်သိမ်းဆောက်ရှောက်မှုအပိုင်းနဲ့သက်ဆိုင်ပါတယ်အဲ့ဒါလေးက medicine and veterinary science ထဲမှာပါပါမယ်နောက်တစ်ခုကတော့ agriculture စိုက်ပျိုးရေးကတော့သီးနှံစိုက်ပျိုးရေးပေါ့သီးနှံစိုက်ပျိုးရေးနဲ့သက်ဆိုင်မယ်နောက် animal husbandry တိရစ္ဆာန်မွေးမြူရေးသူကတော့သီးနှံစိုက်ပျိုးရေးတွေတိရစ္ဆာန်မွေးမြူရေးတွေအဲ့ဒါတိရစ္ဆာန်တွေကလူတွေအတွက်အစားအစာအတွက်ပေါ့အစားအစာအတွက်မျိုးသန့်သားဖောက်မွေးမြူခြင်း breeding of livestock မျိုးသန့်သားဖောက်မွေးမြူတဲ့လုပ်ငန်းတွေ
စိုက်ပျိုးရေးနဲ့တိရစ္ဆာန်မွေးမြူရေးပညာမှာအဲ့ဒါတွေပါပါတယ်သီးနှံစိုက်ပျိုးတာတွေအစားအစာအတွက်မျိုးသန့်သားဖောက်တာတွေအဲ့ဒါတွေပါဝင်ကြပါတယ်ဒါလေးကတော့ apply science ဖြစ်ပါတယ်နောက်တစ်ခုကတော့ branches ကိုဇီဝဗေဒရဲ့သိပ္ပံဘာသာရပ်ခွဲပေါ့ other science ခေါ်မှာပေါ့နော်တခြားသိပ္ပံဘာသာရပ်ခွဲတွေကိုလေ့လာပါမယ်တခြားသောသိပ္ပံဘာသာရပ်တွေနဲ့ other science တွေနဲ့ဇီဝဗေဒနဲ့ closely association ဖြစ်တာပေါ့နိကတ်စွာပတ်သက်ဆက်နွယ်နေတာနိကတ်စွာပတ်သက်ဆက်နွယ်နေတဲ့အတွက်ကြောင့်မို့လို့ဇီဝဗေဒဘာသာရပ်ကတခြားဘာသာရပ်ခွဲတွေများစွာသောဘာသာရပ်ခွဲတွေဒါမှမဟုတ်လို့ရှိရင်ပညာရပ်တွေပေါ့ discipline တွေများစွာသောဘာသာရပ်ခွဲတွေဒါမှမဟုတ်လို့ရှိရင်ပညာရပ်တွေပေါ်ထွန်းလာပါတယ် biology ကပတ်သက်ဆက်နွယ်နေတဲ့အဓိကပတ်သက်ဆက်နွယ်နေတာပေါ့နော်အဓိကပတ်သက်ဆက်နွယ်နေတာကတော့ယူပဗေဒဓာတုဗေဒဘူမိဗေဒပထဝီဝင်သင်္ချာနဲ့ကွန်ပျူတာသိပ္ပံအဲ့ဒီစတဲ့ဘာသာရပ်တွေနဲ့သူက strong ခိုင်ခိုင်မာမာပဲ link ပတ်သက်ဆက်နွယ်နေမှုတွေရှိကြပါတယ်အဲ့တော့အဲ့ဒီသိပ္ပံပညာရပ်တွေပေါ့နော်သိပ္ပံပညာရပ်တွေကဇီဝဗေဒပညာရှင်တွေသူတို့ရဲ့လေ့လာမှုတွေလုပ်တဲ့အခါမှာသက်ရှိတွေရဲ့အရေးပါတဲ့ဘဝဖြစ်စဉ်တွေကိုနားလည်ဖို့နဲ့ဇီဝစနစ်တွေရဲ့လှုပ်ဆောင်မှုဆိုင်ရာသတင်းအချက်အလက်တွေကိုရရှိဖို့အတွက်အကူအညီပေးပါတယ်။နောက် biophysics ဆိုလို့ရှိရင်လည်းဥပမာအဖြစ်ပြောရမယ်ဆိုလို့ရှိရင် biophysics ဆိုလို့ရှိရင်ဇီဝယူပဗေဒဆိုတော့ကြတော့ငှက်တွေရဲ့ပြန်တန်းခြင်းဒါမှမဟုတ်လို့ရှိရင်လင်းတို့တွေမှာပဲ့တင်တန်းကိုလိုက်ပြီးတော့ဥတီယာပေါ့အဲ့ပဲ့တင်တန်းရဲ့လားယာတီယာနေယာကိုသိလို့ရတာမျိုးပေါ့အဲ့ဒါမျိုးတွေရောဇီဝဖြစ်စဉ်တွေကိုလေ့လာနိုင်ဖို့အတွက်ယူပဗေဒနိယာမတွေကိုအသုံးပြုရပါတယ်အဲ့ဒါကတော့ biophysics ပေါ့ biochemistry ကတော့ဇီဝဓာတုဗေဒကတော့ဆဲတွေနဲ့သက်ရှိတွေရဲ့အတော်အတွင်းမှာဖြစ်ပွားသက်ရှိတွေရဲ့ခန္ဓာကိုယ်ထဲမှာဖြစ်ပွားနေတဲ့ဖြစ်စဉ်ဇီဝဖြစ်စဉ်တွေထဲမှာရှိတဲ့ဓာတုပစ္စည်းတွေနဲ့ဓာတုဖြစ်စဉ်တွေကိုလေ့လာတာကို biochemistry လို့ခေါ်ပါတယ်။နောက် biogeography ပေါ့ဇီဝပထဝီဝင်ပေါ့ဇီဝပထဝီကကြတော့နေရာတွေအချိန်တွေနေရာနဲ့အချိန်တွေအပြင်အပင်တွေသတ္တဝါတွေကဘာပေါ်မှာဘယ်လိုမျိုးဖြန့်ဝေကြတယ်လဲပေါ့ဖြန့်ဝေကြပုံကိုရှင်းရှင်းလင်းလင်းလေ့လာလို့ရတယ်။ဘာသာရပ်ဖြစ်ပါတယ်အဲ့ဒါကတော့ biogeography ပေါ့နော်အဲ့တော့ဒီမှာအဲ့ဒီအချက်တွေကဇီဝဗေဒနယ်ပယ်ကိုတိုးတက်စေဖို့နဲ့ထောက်ပံ့မှုတွေများစွာပေးတဲ့အတွက်ဇီဝဗေဒနဲ့တခြားသိပ္ပံဘာသာရပ်တွေအကြောင်းပတ်သက်ဆက်နွယ်မှုတွေကဥပမာတချို့ပဲဖြစ်ပါတယ်အဓိကအနေနဲ့ကတော့အခွဲလေး၃ခုရှိတာပေါ့နော် pure biology ရဲ့ apply biology ရဲ့ other science ဆိုပြီးတော့အဲ့ဒါလေးကိုဒီ activity လေးအနေနဲ့ဒီ link လေးကိုနှိပ်ပြီးတော့ကြတော့ဒီကွက်လက်4000ပေါင်းကွက်ထားတဲ့နေရာလေးတွေမှာပြည့်စုံအောင်ဖြည့်ဆွတ်တဲ့လေ့ကျင့်ခန်းလေး activity လေးလုပ်ကြည့်လို့ရပါတယ်ဒီ link လေးကိုနှိပ်ပြီးတော့ဝင်ပြီးလေ့ကျင့်လို့ရမယ်နောက်ဒီပိုင်းတွေကိုလေ့လာပြီးသွားပြီဆိုတော့ကြတော့ဒီမေးခွန်းလေးတွေကိုလည်းဖြည့်ကြည့်စေချင်ပါတယ်မေးခွန်းလေးတွေကိုလေ့ကျင့်ပြီးတော့ကြတော့စာအုပ်လေးထဲမှာချပြီးတော့ဖြည့်ကြည့်ထားပါမယ်တစ်ကနေ9အထိရှိပါမယ်အားလုံးဖြည့်ကြည့်ပြီးသွားပြီဆိုကမှဒီမှာအဖြေတိုက်လို့ရပါတယ် answers လေးကိုလည်းတစ်ကနေပြီးတော့9အထိဖြည့်ပေးထားပါတယ်เนาะအဲ့တော့ဒီ biology နဲ့ပတ်သက်ပြီးတော့အခုလိုဗီဒီယိုလေးကိုအားစိုက်ပါစိုက်အဆုံးထိကြည့်ပေးရတဲ့ကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်ဆုံကြမယ်เนาะ